ညီမငယ်လေးမိသက်သားဆွေဖြစ်ပါတယ်ခင်ဗျာအမီလေးလာပါမင်္ဂလာပါကဲသမီးလေးသမီးလေးဒီဆိုမဲ့အချင်းလေးကဘုတ်လုကန်လို့နော်ဒါလေလေးတို့ရဲ့မန်လေးဆရာကြီးဥပဒေရထားချင်းနေနော်ကဲဆိုပါနော်မင်္ဂလာပါဘုမတော်မကြီးရဲ့85နှစ်ပြည့်ဆင်ရဲဓုမွေးနေ့ဂီတဖျော်ပြီးဝင်ပါသမီးပောင်ဝေးဒီဆိုခွင့်ဒီစဘူဇော်ခွင့်ရတဲ့အတွက်ဝမ်းသာကုန်ယူမိပါတယ်ပထမဦးစွာဘုမတော်မမိုင်းနဲ့တကောသမီးရဲ့တင်ဆရာမြေဆရာကျန်းဆရာများအားလုံးကိုရှိခိုးကရဝပြပါတယ်သမီးကိုဒီဆရာကြီးဘုံဘုံဥပသိမန္တလေးရဲ့လက်ရာဖြစ်တဲ့ဘုဒ္ဓလောကံစေတီချင်းနဲ့ဒီစကုန်ယူခြင်းပါရှင်
ရှိကြပါစနဲ့သမီးတို့ကိုပညာမွေဆက်နေပြနေပါစေလို့ဆုမကတောင်းပါရှင်ကောင်းပါတယ်သမီးเนาะမေရဲ့တရားဘုရားသမီးအစ်စ်တယ်เนาะဟုတ်ကဲ့ပါလက်ဆင့်ခံမှုပေါ့เนาะပေးဝင်သူနဲ့လက်ခံသူအခုတော့ကျွန်တော်တို့ကဒီနေ့မှာညီညီမျှမျှလေးတွေ့နေရပြီပေးဝင်သူကလည်းစစ်မှန်တဲ့အမှုပညာတွေကိုပေးဝင်သလိုလက်ခံသူကလည်းစစ်မှန်တဲ့အမှုပညာတွေကိုတံမိုးထားပြီးလက်ခံနေရတွေ့ရတာကျွန်တော်တို့မန္တလေးမြို့အတွက်မြမဂီတာလောကအတွက်ကတော့လေးလေးဂုဏ်ယူစေပါပါเนาะမျိုးဆက်တဲ့အမွေပေါ်ရဲ့ပါเนาะလေးလေးအဲ့တော့ညီလေးနဲ့ညီမလေးပေါ့เนาะအခုမေတ္တာဆွေငငယ်လေးနဲ့မြမသံကိုပိုင်နိုင်စွာတည်ဆူနိုင်တာအရန်ကိုဂုဏ်ယူစေအောင်ကောင်းသလိုခုနကညီလေးဝိုင်းလာမင်းအောင်အရန်ကိုဂုဏ်ယူစေအောင်ပါတယ်ဒါကြောင့်သူတို့ကိုဆုတော်ငွေတွေချီးမြှင့်ထားပါတယ်ကျေးဇူးပေးပါအောင်ခင်ဗျဟုတ်ကဲ့ပါရှင်နေပြည်တော်မှဒေါ်မမကြီးပြိသက်တို့ကဒေသရှင်ဝိုင်းလာမင်းအောင်အားဆုတော်ငွေတသိန်းချီးမြှင့်ပါတယ်ရှင်ဆုတော်ငွေတသိန်းပါပြီးတော့တေသန်ရှင်မေတ္တာဆွေအားစုတော်ငွေတသိန်းချီးမြှင့်ပါရရှင်